ကဲကိုတမဲမုံယူကြည့်တော့ထားသည်မီဒီရခမုံစိုးလို့ကောက်ချစ်သွားသည်မီတူပေါ်ရဲ့ရှိကမမပြင်းသည်မီမမကိုယ်တော်ကောင်းမှုရေးကြည့်ဆုံးမမြေရာစီတို့တို့ပြီးထွက်ပေါက်ပဲရှာI'm sorry.